အားလုံးပဲမင်္ဂလာပါဇီဝကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ချန်နယ်ကနေမျက်စိကျမ်းမာရေးအတွက်ကောင်းစီမဲ့အစားအစာအကြောင်းနဲ့မျက်စိကျမ်းမာရေးအတွက်လိုင်းနာမဲ့အချက်တွေကိုတင်ဆက်ပေးချင်ပါတယ်ကျွန်တော်ယနေ့ခေတ်ကမှာလူကြီးလူငယ်မျိုးဖုန်းကြည့်များလာတွေစာပါများလာတွေအခြားမျက်စိကိုအားနဲ့စင်မဲ့အကြောင်းအရာတွေအများကြီးရှိနေပါတယ်ဒီလိုဖြစ်လာတဲ့အခါမျက်စိက
lai ba de number 1 vitamin a vitamin a ga min ayon twa alon kaw mon ba de na ba myesi myin na go ka kwe pe ba de na ji la be longan saung yet ta go le kaung se ba de vitamin a ya bo ba ri sa ma le so yin no beta carotene ga vitamin a ye pe ma yin myet ba beta carotene mya de awa yang lein mo yang sa le yang so hin thin ywe ti ti wulan rwe upama mong la u ni ga song u phyon thi u u ne nga ji si sa ra rwe sa pe ba number 1 vitamin b au su vitamin b au su ga le a myin ayon go kaung se ba de တတိယရင်ဖြစ်တဲ့မကူလာထိကရုပ်ရင်းမှုဖြစ်အောင်လဲကာကွယ်ပေးပါတယ်ဗီတာမင် B အုပ်စုရဖို့ပါစားရမလဲဆိုရင်တော့နှုတ်နဲ့နှုတ်ထက်ပစ္စည်းဥအမျိုးမျိုးအသားငါပဲသည်လက်ဆံအသည်အစိမ်းရောင်ဟင်းသီးရွက်စားရည်ပါဝင်တာစားရမှာပါနံပါတ်3ဗီတာမင် C ဗီတာမင် C ကမျက်စိကိုခန်းလုံရောက်ကြည့်မတမ်းမကြရအောင်ကာကွယ်ပေးပါတယ်ဗီတာမင် C ရဖို့ဘာတွေစားရမလဲဆိုရင်တော့မလကာသည်ငရုတ်ပွသည်စပြည့်သည်လိမ္မော်သည်ပန်းကော်ပီသည်စတော်ဘယ်ရီသည်ခန်းကျင်သည်ကော်ပီတို့အာလူးမုံညင်းပဲစိမ်းတော့စားရတွေမှာဗီတာမင် C ပါဝင်များပါတယ်။နံပါတ်၄ဗီတာမင် E အင်ဒီအောက်ဆီဒင့်ကွန်တရစ်ရှိတယ်။ဗီတာမင် E ကသတိမကူလာရုံရင်းမှုဖြစ်အောင်ကာကွယ်ပေးပါတယ်။ဗီတာမင် E ရဖို့ဗားရီစားရမယ်ဆိုရင်တော့အသီးအရွက်ကရတဲ့ C, ဂျုံ, ဆန်, ပေါင်မုတ်ဥအမျိုးမျိုးအစစ်အစံတွေမှာဗီတာမင် E ပါဝင်မှုများပါတယ်။နံပါတ်၅ဇင့်။ဇင့်ကဗီတာမင် A ကိုကူညီတဲ့နည်းနဲ့မျက်စိကိုကာကွယ်ပေးပါတယ်။ဇင့်နဲ့ရဖို့ဗားစားရမယ်ဆိုရင်တော့ကြက်သားအနီရောင်အသားခရုကမာပဇွန်ကနန်းစားရှိတဲ့ပင်လည်းစားနှုတ်နဲ့နှုတ်ထက်ပစ္စည်းများပဲအမျိုးမျိုးအခွန်မာသည့်နဲ့အစစ်အစံများအုတ်ကြုံကွေကစားရတွေမှာဇင်းထက်ပါဝင်ပါတယ်။နံပါတ်6ကောပါ။ကောပါဓာတ်ကမျက်စိဓာတ်ကအန်တီအောက်ဆီဒင့်အင်ဇွန်တွေရဲ့လောက်ဆောင်နာတွေကိုပုံမကောင်းမွန်စေပါတယ်။ကောပါဓာတ်ရဖို့ဗားရီစားရမယ်ဆိုရင်တော့ဗဇွန်အစစ်အစံအခွန်မာသည့်သန်းလုံးညိုချောကလက်စားရတွေမှာကောပါဓာတ်ပါဝင်ပါတယ်။မျက်စိအာစင်မှုဝဲမယ်ဆိုရင်တော့တကယ်လို့ဒီအာဟာရတွေကိုပြည့်စုံအောင်မစားဖြစ်ဘူးဆိုရင်တော့ဒီဓာတ်ပါဝင်တဲ့မျက်စိအာစင်တွေကိုစဉ်ညွန့်ကြည့်ပြီးရွေးချယ်မိဝဲနိုင်ပါတယ်။စက်ကွက်ထဲမှာဆိုတော့ဗီရှင်းနဲ့အိုင်ကဲပတ်တီကာမကူကရက်အိုက်ကိုပန်စားတဲ့မျက်စိအားစေးတွေအမျိုးမျိုးရှိပါတယ်မျက်စိတွေလိုက်နာစရာအချက်တွေကတော့နံပါတ်1အနားယူပါနံပါတ်2မျက်စိကိုနိုင်ဝက်တစ်ခါစုံမိတ်ပြီးအနားပေးပါနံပါတ်3လေကောင်းလေတန်ရရှိပါစေနံပါတ်4စစ်လိတ်ဖြစ်ပါနံပါတ်5ဓမ္မတက်မှုဖြစ်တဲ့အရာတွေကိုရှောင်ပါနံပါတ်6မျက်စိကိုနေရာအလိုက်လိုအပ်တဲ့အကာအကွယ်သုံးပါဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာတွေကတော့မျက်စိကျန်းမာရေးအတွက်အားကောင်းစေမယ့်အစားအစာအကြောင်းနဲ့မျက်စိကျန်းမာရေးအတွက်လိုက်နာရမယ့်အချက်တွေပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်